business ဆိုတဲ့ပတ်သက်ပြီးတော့အမှန်တမ်းပြောရင်အားရပါတယ်ဒါပေမဲ့ကျွန်တော်တို့ဆက်ပြီးတော့လေ့လာဖို့တွေအများကြီးကြာမှာသေးတယ်အမှန်ဆိုရင်ကျွန်တော်တို့ဥက္ကဋ္ဌသချင်းတော်တော်များများဆက်ဆောက်ကျွန်တော်တို့မသိပါဘူးအခုဟာရရဲ့သချင်းတပုတ်တည်းကိုပဲအကောင်းဆုံးပေါ့နော်ဟိုဆရာမတွေတီချဲတို့ဆရာဥက္ကဋ္ဌတို့တင်ပြသင်ပြမှုတွေတဲ့အတူအပေါ့နော်အကောင်းဆုံးကျွန်တော်တို့ကြိုးစားသွားတာပါလို့ဟုတ်ကဲ့ဒီလိုမျိုးဆိုရတဲ့အတွက်လည်းအရန်ကိုဂုဏ်ပြုပါတယ်ပြီးတော့အရန်ကိုဆက်လို့ချားနေတယ်ပြီးတော့ကိုယ့်ကြောက်ပေါ့နော်ဒီသချင်းလေးရဲ့အတိတ်ပဲပြတ်သွားမှာအရသာလေးပော့သွားမှာပေါ့နော်အဲ့လိုဥက္ကဋ္ဌတို့ရဲ့သချင်းကိုချက်တဲ့တချင်းချစ်သူတွေကိုလည်းအလိုပေါ့နော်မျက်နှာပြပြစေချင်ပါဘူးကိုလေးရဲ့တချင်းနေရာတော့ရှိအောင်တော့အကောင်းဆုံးဆိုပါပါတယ်အဲ့အတွက်ကျိုးကြောင်လည်းကြိုက်တဲ့လူရှိမယ်မကြိုက်တဲ့လူရှိမယ်ဟုတ်ပါတယ်ကျွန်တော်တို့လည်းရန်ကြိုးစားထားတဲ့အတွက်ကျေးဇူးပြုပြီးတော့ပေါ့နော်ကျွန်တော်တို့ပဲအားပေးကြပါအောင်လို့ဟိုကျွန်တော်တို့အကောင်းဆုံးကြိုးစားထားပါတယ်ဒီရှိအောင်လုံးကဒီဖိုးလေးရဲ့တချင်းတွေကိုပေါ့နော်စိတ်နှစ်ပြီးတော့မှတိချာချာကိုမှဆိုရတာပါအဲ့အတွက်အားလုံးလည်းတွေ့ကြမှာပါနားထောင်ကြမှာပါအဲ့အတွက်အားလုံးပဲအားပေးကြပါလို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်လို့